2020ကမ္ဘာ့ဗလားခြေစပွဲဖြစ်ကစားခဲ့တဲ့လိုင်ဘီးရီးယားတင်းနဲ့ပွဲစဉ်မှာပယ်နယ်တီလွဲချော်ခဲ့တဲ့စီးရီးယားလီယွန်တင်းရဲ့တိုက်စစ်မှုအူမာရူဘန်ဂူရာရဲ့အနေအင်ကိုဒေါသထွက်နေတဲ့စီးရီးယားလီယွန်တင်းရဲ့ပရိသတ်တွေကဖျက်ဆီးခဲ့လို့သိရပါတယ်။စီးရီးယားလီယွန်တင်းရဲ့အသင်းကောင်းဆောင်လည်းဖြစ်တဲ့အူမာရူဘန်ဂူရာပွဲချိန်နောက်ဆုံးမိနစ်မှာရရှိခဲ့တဲ့ပယ်နယ်တီအခွင့်အရေးကိုဝင်အောင်မကန်သွင်းနိုင်ခဲ့တယ်လို့လိုင်ဘီးရီးယားတင်းကိုနှစ်ကျော်ပေါင်း3-2နဲ့အရေးနေခဲ့ပြီးကမ္ဘာဖလားခြေစပွဲနောက်တစ်ဆင့်ကိုတက်ရောက်ခွင့်နဲ့လွဲချော်ခဲ့ရပါတယ်။ဥမာရူဘန်ဂူရာရဲ့ပယ်နယ်တီသွင်းကိုတာဝင်ခဲ့မယ်ဆိုရင်တော့စီးရီးယားလီယွန်အသင်းကအဝေးကိုစီးမြင်တဲ့နောက်တစ်ဆင့်ကိုတက်ရောက်ခွင့်ရမှာဖြစ်ပါတယ်။ပွဲပြီးမှာစိတ်ဆိုးဒေါသထွက်နေကြတဲ့စီးရီးယားလီယွန်အသင်းရဲ့ပရိသတ်တွေဟာဥမာရူဘန်ဂူရာရဲ့အနေကပဒင်းပေါက်နဲ့တကားတွေကိုဖျက်ဆီးခဲ့ကြပါတယ်။ဥမာရူဘန်ဂူရာကကျွန်တော်ဘဝရဲ့အဆိုးရွားဆုံးကာလပါပဲ။အိမ်ပြန်မထွက်ရဲလောက်အောင်ကိုဖြစ်ရပါတယ်။အဲ့လိုတုံ့ပြန်မှုမျိုးခံရလိမ့်မယ်လို့ကျွန်တော်မမျှော်လင့်ထားပါဘူး။အသင်းကောင်းဆောင်တယောက်အနေနဲ့အကောင်းဆုံးလုပ်ခဲ့ပေမဲ့ဖြစ်မလာခဲ့လို့တောင်းပန်ပါတယ်အားလုံးကိုခွင့်လွှတ်ပေးစေချင်ပါတယ်လို့ပြောကြားခဲ့ပါတယ်ဒေါသထွက်နေတဲ့စီးရီးယားလီယွန်အသင်းရဲ့ပရိသတ်တွေဟာကွင်းပြင်ပမှာရှိနေတဲ့ကြက်ချိန်ကြီးအဖွဲ့ရဲ့လူနာတင်ကားတွေကိုလည်းဖျက်ဆီးခဲ့ကြတယ်လို့သိရပါတယ်စီးရီးယားလီယွန်အသင်းရဲ့အားကစားဝင်ကြီးကစိုးတန်းပရိသတ်တွေရဲ့လုပ်ရည်တွေကြောင့်စိတ်ပျက်မိပြီးအဆိုပါလုပ်ရည်တွေအဆုံးသက်အောင်တိုက်ဖြတ်သွားမယ်လို့ဆိုခဲ့ပါတယ်